မင်္ဂလာပါချစ်တို့ရေကျမမက်ကီစင်မင်းစောလောင်ဖို့ဟင်းချက်သမီးနေဟင်းနေချက်နေပါတယ်ရှင်ဒီနေ့ကတော့ကြက်ဥကြောကြက်ဥနဲ့အာလူနဲ့ချက်ပါမယ်ကြက်ဥနဲ့အာလူနဲ့ချက်ပါမယ်အာလူလေးကိုဒီလိုမျိုးလေးကြောပါမယ်ရှင်အာလူကြောပါမယ်အာလူလေးကိုကြောမယ်ကြောမယ်ရတာမုန်လေးထည့်မယ်ဒါတော့စားလေးပေါ့စားလေးဖြူပါမယ်ဒီမှာကန်လေးစေးရပါမယ်ရှင်အာလူကြော်လေးရေကြက်ဥချက်ကလေးရေဆုံးလောက်မယ်ရှင်နည်းလေးအနံ့လေးမှုေးသွားအောင်လို့ဒီမှာရနံ့မရုပ်ကောင်းမှုကြီးဖြူပါမယ်အနံ့လေးမှုေးသွားအောင်မရုပ်ကောင်းမှုလေးကိုဖြူပါမယ်ဒီနေ့ကျမမက်ကီစီမင်းကိုအားပေးကြတဲ့အသေးတွေပေးကြတဲ့ချစ်ကာကာတို့တွေကိုလည်းကျေးဇူးအများကြီးတင်ပါတယ်ချစ်ကာကာတို့ကျမပါစေချမ်းသာပါစေကျမမက်ကီစီမင်းကိုအသေးတွေပေးကုမနီရေးပေးတဲ့ချစ်ကာကာတို့ကျမပါစေချမ်းသာပါစေလုပ်ငန်းကိုင်ငန်းတွေလည်းအဆင်ပြေပါစေလူနိုင်တန်းနိုင်တဲ့ပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်တွေလည်းဖြစ်ကြပါစေအသက်ရှူတိုင်းနဲ့ငွေဝင်ပါစေအားလုံးမင်္ဂလာပါရှင်မက်ကီစင်မင်းရောင်းတာလေးအားပေးကြပါဦးနော်အားပေးတဲ့တယောက်